ဖြစ်ခဲ့ပြီးသားအစဉ်ကြီးခဲ့တဲ့အနေအထားလေးတွေကိုပဲပြန်ကြောင်းပြောရင်းနဲ့
တကယ်လက်တွေ့ဘဝမှာတော့အစဉ်တကြိမ်မှုတွေပူလောင်ပြန့်မှန်းမှုတွေနဲ့ပဲရှင်းဆင်းရလိမ့်မယ်ဆိုတဲ့အသေးပဲပြောပါပါအမြတ်ချောင်းလေးညုံကလည်းအရှင်နဲ့ပြစ်ထုတ်လိုက်အရှင်ရှိတော့အများလားပြေးတာပေါ့မှန်ပါအရှင်ကုန်သွားပြီဆိုတော့အဲ့ဒီများလားအောက်ကြသွားဟုတ်လားမှန်ပါအရှင်ကုန်လို့အောက်ကြသွားပြီဆိုရင်အဲ့ဒီမြေကြီးပေါ်မှာအဲ့ဒီများလားဘာအစွမ်းစားရှိတယ်လဲမရှိပါဘာမှမရှိတော့လှုပ်တော့မလှုပ်နိုင်တာနော်အဲ့လိုပဲတချို့အသက်ရကြီးရင်းတဲ့ပုံစံတွေကိုကြည့်ရတာမလုံနိုင်တော့တဲ့အနေအထားမျိုးပေါ့မှန်ပါငယ်လုံးကစူဝါရေးတယ်မလုပ်ခဲ့ဘူးညံ့တော့ခြင်းကိုလည်းမခြင်းသုံးခဲ့ပေါ့ဟုတ်လားမှန်ပါဒါကမြတ်စွာဘုရားကအဲ့ဒီဂရီ160သောဥစ္စာပစ္စည်းတွေကိုဖြုံးပြီးပြီးတော့အချင်းချင်းအကျိုးမဲ့ဘဝမှာနေသွားကြတယ်နော်တောင်ရန်စားတော့တဲ့တတိယအောင်လင်များကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတာမှန်ပါအဲ့ဒီတတိယလင်များအကြောင်းကပေတရုအလုံးကြဘူးပြီလားဟုတ်လားနောက်ဆုံးမိမိတို့ရဲ့အသုံးချမှုကြောင့်တောင်ရန်စားတော်တဲ့အနေထားရောက်ဆရာစီတော်ကြောင့်မှယန္တနာတို့ရဲ့ကိုရင်တို့ရဲ့ဆွမ်းညာကိုညာလေးတွေကိုတောင်ရန်စားတော်ရင်းနဲ့ကြောင့်မှရောက်နေတာကိုမြင်တော့မြတ်စွာဘုရားပြုံးတော်မူတာအဲ့ဒီမှာရှင်နန္ဒကမြတ်စွာဘုရားဘာကြောင့်ပြုံးတော်မူတယ်လဲဆိုတဲ့အကြောင်းအရာကိုမေးလျှောက်လို့ပြောတယ်ကအနန္ဒာတဲ့ဟောဒီတိတိများဟာပထမအရွယ်ဆုံးကစီဝါရေးကိုရှားခဲ့မယ်ဆိုလို့ရှိရင်ပထမတန်းသာတတိယဖြစ်နိုင်တယ်အကယ်၍ပထမအရွယ်မှာစီးပွားမရှိရဘဲနဲ့ကုသိုလ်ကောင်းတရားကိုရှာခဲ့မယ်ဆိုရင်ယောက်ျားဖြစ်တဲ့လူကယန္တာဖြစ်နိုင်တယ်မိမဖြစ်တဲ့လူကအနာဂတ်ဖြစ်နိုင်တယ်တဲ့သတိလေးထားနားထောင်ကြည့်ဒီစကားလေးကမှတ်သားစရာကောင်းအဲ့ဒါပထမအရွယ်မှာမိလေးရောသွားလို့ဒုတိယအရွယ်မှာအကယ်၍စီးပွားရှာခဲ့မယ်ဆိုရင်ဒုတိယဌာနတတိယဖြစ်နိုင်တယ်တဲ့စီးပွားမရှာဘဲနဲ့ဒုတိယအရွယ်မှာကုသိုလ်ကောင်းတရားကိုရှာမယ်ဆိုလို့ရှိရင်တော့သောကြောင့်ဖြစ်တဲ့လူကအနာဂတ်မိမဖြစ်တဲ့လူကသရဏံဖြစ်နိုင်လေတဲ့မှန်ပါဟုတ်လားအဲဒုတိယရွယ်လည်းမိနေရောလို့ရှိသေးရောနောက်ဆုံးတတိယရွယ်မှာစီးပွားရှာမယ်ဆိုရင်တတိယဌာနတတိယဖြစ်နိုင်မှန်ပါတကယ်၍တတိယရွယ်မှာစီးပွားမရှာဘဲနဲ့တရားရှာမယ်ဆိုရင်တော့သောကြောင့်ဖြစ်တဲ့လူကသရဏံမိမဖြစ်တဲ့လူကသောတာပန်တည်နိုင်တယ်မှန်ပါအခုတော့ပထမရွယ်ရောဒုတိယရွယ်ရောတတိယရွယ်ရောစီဝါလည်းမရှာခဲ့တရားလည်းမရှာတဲ့အတွက်ကြောင့်လောကီအနေထားကတော့တောင်းမြတ်စားသောတဲ့အနေထားတွေရောက်အောင်ငြိမ်းချမှန်ပါတရားရှိတော်မှကြည်ရင်လည်းအတိညာမှမရရှိတဲ့အတွက်ကြောင့်သူ့ရဲ့ဘဝအနာဂတ်အနေထားဘာတိတာကြည်ရမှုမှမရှိဘူးရေခန်းနေတဲ့ငါးကုံနေတဲ့ရေအိမ်မှာအတောင်ကျိုးတဲ့ကျိုးရံတော့မှိုင်မလို့ရမှိုင်နေရမှန်ပါအရှိန်ကုန်နေတဲ့မြားတံတစ်ချောင်းလိုမျိုးဘာအစွမ်းစားမှမရှိဘဲနဲ့မလုံနိုင်တော့မလုံနိုင်တော့တဲ့အနေအထားမျိုးကိုတောက်သွားတယ်အရွယ်ရှိတော့ကမလုံခဲ့တော့အဲ့ဒီမှာဦးဇီတို့မြတ်စွာဘုရားဆောတော်ကပထမအရွယ်မှာလုံရင်ဘလို့အကျိုးကြည့်လို့ရဒုတိယအရွယ်မှာလုံရင်ဘလို့အကျိုးကြည့်လို့ရတတိယအရွယ်မှာလုံရင်ဘလို့အကျိုးကြည့်လို့ရမယ်လို့ပြောထားတာလေးကိုစဉ်းစားပြီးတော့နားထောင်ကြည့်ဒုတိယရဲ့ကံအသက်ကြီးလာနေတယ်နေသွားတယ်လေဆိုတာကိုတွေ့ရတယ်မှန်ပါဗျာဟုတ်တယ်မို့လားပထမအရွယ်တုန်းကစီဝါဆိုင်ပထမဌာနတတိဖြစ်နေဒုတိယအရွယ်ကျမှစီဝါဆိုင်ဒုတိယဌာနတတိပဲဖြစ်နိုင်တယ်တတိယအရွယ်ကျမှရှာမယ်ဆိုရင်တော့တတိယဌာနတတိတော့ပဲဖြစ်နိုင်တော့မယ်အကျဉ်းဉာဏ်တွေကတုံ့ကုန်ဟုတ်လားအကယ်၍တရားရှာမယ်ဆိုရင်တော့ပထမအရွယ်မှရှာမယ်ဆိုရင်တတိယဌာနယဟန္တာတော့ဖြစ်နိုင်တယ်နော်ဒုတိယအရွယ်ကျမှတရားရှာမယ်ဆိုရင်အနာဂတ်ပဲဖြစ်တော့တတိယရေချမှာရှာမယ်ရှင်တော့တရဂါနောက်ပဲဖြစ်တော့မယ်ကဲစဉ်းစားကြည့်နော်ဒါကြောင့်ဘေးသောကွန်ပျူတာလို့တချို့ကဘယ်လုံးဝစပေါ်လာလဲဆိုလိုသလားမသိပါပထမရေမှာပညာရှာဒုတိယရေမှာဥစ္စာရှာတတိယရေမှာဘာဝနာဟုတ်လားပထမရေရင်ကြေသွားတယ်လို့ကျတော့ဘယ်လိုများပြောမလို့စဉ်းစားရအောင်ကောင်းလားတချို့ဒုတိယရေရင်ကြေသွားတာလေဘာဝနာရှိမရောက်လိုက်ပြောရရင်ဦးဇင်းကဒီတရားဆန္ဒပွဲကိုတက်ကြီးတဲ့လူတွေကိုမမျှော်လင့်ဘူးတက်ကြီးတဲ့လူတွေကိုအောင်းနာလို့ပြောတာမဟုတ်စာကန့်တဘုံမလို့အသက်60အောက်ပဲလို့အဲ့လိုကန့်တဘုံမလို့ဦးဇင်းကဟုတ်လားတက်ကြီးတဲ့လူတွေကိုတက်ပြီးတော့စီတဲမှာဟိုဖိဖိစီစီလည်းအားထုတ်နိုင်မှာလည်းဟုတ်ပါဘူးလို့ဒီလိုလဲပြေးနေတယ်မှန်ပါဒါပေမဲ့ပထမအဆုံးလုပ်တဲ့တရားပွဲဆိုတော့ဟောကိုကလာချင်းနေတယ်လူကလည်းရှိမှရှိမှလို့အဲ့လိုလည်းပဲကျူကြီးမှုကအပြည့်ဝရှိသေးတာမဟုတ်ဟုတ်လားတကယ်တကယ်လူငယ်ပိုင်းလူလက်ပိုင်းကိုအဓိကလာစေချင်တာပေါ့နော်ဒါမှမဟုတ်ရှင်တို့
တင်းနေရင်အထုတ်ဖို့ဆိုရင်လည်းတင်းနေရင်ခံလို့ရတာပေါ့မှန်ပါဟုတ်လားတကြီးတဲ့လူတွေဆိုတော့ယာဒီဘုရားကပြင်းထန်နေဆိုရင်လည်းအာဏာနေရသေးတာဟုတ်လားဘယ်လိုပြောချင်တာကဘာလို့အရွယ်ရှိတုန်းမှဒီကောင်းတဲ့အလုပ်ကိုလုပ်ထားတာဘယ်တော့မှထိရောက်တယ်ဆိုတော့ပြောချင်တာမှန်ပါဗျာဒါကြောင့်ဒီလိုစစရင်းလေးကပြောရတာလေးမမီအောင်ပဲထင်ပါတယ်။ဥရာတဲ့ချိန်မှာမြတ်စွာဘုရားအဆုံးအမကိုနှလုံးသွင်းဖို့နိုင်တာကိုချင်းသွင်းဖို့မလွယ်ဘူး။ဟော။နာလာတဲ့ချိန်မှာမြတ်စွာဘုရားအဆုံးအမကိုနှလုံးသွင်းဖို့ချင်းသွင်းဖို့မလွယ်ဘူးလို့မြတ်စွာဘုရားဟောတယ်။နောက်နတုကရံဗုဒ္ဓနာသာသနာမနတိကတော။အိုရှင်တရားနှိမ့်ဆက်လာပြီးအသက်အရွယ်ကြီးရင်လာလို့ရှိရင်သူတော်တော်များချင်းသွင်းဖို့ဆိုတာမလွယ်ဘူးလို့ပြောတာဖြစ်နိုင်ဘူးလို့ဟောတာတော့မဟုတ်ဘူးဖြစ်တော့ဖြစ်တယ်တော့မလွယ်ဘူးလို့ဟောတာဟုတ်လားပြီးတော့ပါတော့နာလာတဲ့ချိန်မှာသူတော်ကောင်းတရားကိုရှင်းသွင်းဖို့မလွယ်ဘူးဘိုးပြီးတော့မလွယ်တာပေါ့နာတဲ့ချိန်ကျတော့ဟုတ်လားဒါကြောင့်အသက်50ဆိုတာပြောရရင်နည်းနည်းတော့နှောင့်သွားပြီလို့အများကြီးမှန်ပါ60တွေ80တွေဆိုတာမပြောတော့နဲ့မှန်ပါတယ်ဒီနိုင်ငံမှာအလူတွေရဲ့ကျမ်းညတ္တန်58နှစ်လို့ပြောတာနော်မှန်ပါဘူးဒီတဲ့လူတွေအားလုံးကိုပြန်ပြန်ညှိလိုက်ရင်58နှစ်တက်တမ်းပဲရှိတယ်ဆိုတော့58နှစ်အထက်နေတဲ့လူနဲ့58နှစ်အောက်နေတဲ့လူကပြန်ပြန်ကြီးပဲလို့ဆိုလိုတာမှန်ပါဘူးဟုတ်လားအဲ့တော့ကွာ60ကျော်လာပြီဆိုရင်ကိုပဲအသက်ရှိတဲ့အထက်ပါနေပြီဟုတ်လားအဲ့ကြောင့်ဒါလေးတွေကိုစဉ်းစားလို့ပြောတယ်နောက်တစ်ချက်ပြောရင်တော့ပေါ်လာတဲ့အချိန်မှာသူတော်ကောင်းတရားကိုတိထားတဲ့ပုဂ္ဂိုလ်ဟာချမ်းမြမ်းသာသာနေနိုင်လိမ့်မယ်။ရှင်နာဓမ္မေနတမ္မနာကတော့ဇာတိဒေနာဘိဗုဒေနာဖာသဝိဟိတံမိ။ဥချင်းတရားဖိဆက်တော်လည်းပဲအကေမိသာသူတော်ကောင်းတရားကိုတိအောင်လုပ်ကြမယ်ရှိလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာချမ်းမြမ်းသာသာနေနိုင်လိမ့်မယ်။အဲ့လိုပဲနာကျင်တရားနှိမ့်ဆက်ထားတဲ့အချိန်မှာလည်းပဲအကယ်၍သာသူတော်ကောင်းတရားကိုသိအောင်လုပ်ထားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကချင်းချင်းသာသာနေနိုင်လိမ့်မယ်။မှန်ပါနေနိုင်မှာပါ။အဲ့ဒီနှစ်ချက်ကိုဦးဇင်းကတွေးပေါင်းပြီးတော့တွေးနေတယ်။ကိုယ်နဲ့နာတဲ့အချိန်မှာသူတော်ကောင်းတရားကိုကျင့်ဖို့မလွယ်ဘူး။မလွယ်ပါဘူး။ကိုယ်နဲ့နာတဲ့အချိန်မှာသူတော်ကောင်းတရားကိုသိထားရင်ချင်းချင်းသာသာနေနိုင်မယ်။မှန်ပါ။အဲ့တော့ဒါလေးကစဉ်းကျင်ပေအဓိပ္ပာယ်လေးကိုအပြန်အလှန်တွေးကြည့်မှတရားရဲ့အရာတော်ပို့ပေါ်တယ်။မှန်ပါ။ကိုယ်နဲ့နာတဲ့အချိန်မှာသူတော်ကောင်းတရားရဲ့စွန့်ရည်တက်တဲ့ပုံပြီးတော့ပေါ်နေထင်ရှားတယ်လို့ဆိုရမယ်။အိုရှင်တရားနာရှင်တရားနှိမ့်ဆက်နေတဲ့အချိန်မှာအကယ်၍သာကိုယ်ဟာသူတော်ကောင်းတရားကိုတိတိကျကျနော်လုပ်ထားလို့သိထားမယ်မြင်ထားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာစင်မြင်နေတဲ့အကြောင်းရှိပါဘူး။အကယ်၍သာသူတော်ကောင်းတရားကိုသိအောင်လုပ်မထားဘူးဆိုရင်ကိုယ်လာနာလာတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်စင်မြင်ရဲ့နေရာလိမ့်မယ်ဆိုတဲ့အဓိပ္ပာယ်တက်ရမယ်။အထူးသဖြင့်ကိုရှင်တရားနှိမ့်ဆက်တာကအရင်ကြီးမသိတာပဲလို့နာကျင်တရားနှိမ့်ဆက်တဲ့အချိန်မှာကျတော့အလုံးကြည့်တာလေးဟုတ်လားတရားမရှိရင်မရှိသလောက်နာလို့ခြင်းရတာတစ်မျိုးဘဝခန္ဓာချင်းကိုနားမယ်လို့နာကျင်တရားကိုလက်မခံနိုင်လို့စိတ်ထဲမှာမကျေနပ်လို့နော်မခံစားနိုင်လို့ဆင်းရဲနေရတာကတစ်မျိုးလုံးချတဲ့ခံဟုတ်လားဒါကြောင့်ဒကာမတို့အရင်တို့အများကြီးစဉ်းစားကြရရှိနော်ဟိုအိုခင်မနာခင်လည်းကဆိုသူတော်ကောင်းတရားလုပ်ထားနိုင်ရင်အကောင်းဆုံးပဲကိုယ်လာနာလာပြီးရှုမှတော့တော့တော့တိတ်ပြီးတော့မလွယ်ဘူးအဲ့ဒီအမြင်နဲ့လည်းပဲဘုဥက္ကေမနာကေမှာစူးစမ်းရမယ်ကိုလာနာလာတဲ့အချိန်မှာလည်းပဲသူတော်ကောင်းတရားရှိမှချမ်းသာမှာဆိုတဲ့အမြင်နဲ့လည်းပဲသူတော်ကောင်းတရားကိုသာမသိရင်ကိုလာနာလာရင်ငါစနေရနေရလိမ့်မယ်ဆိုတဲ့အမြင်နဲ့လည်းပဲသူတော်ကောင်းတရားကိုစူးစမ်းထားခဲ့နေပေါ့ဒါအရှင်တို့နောက်ဆုံးနေ့လေးမှာပြောရင်လည်းအကြောင်းအရာလေးအဓိကနော်နောက်တစ်ခုပြောရင်ဒါကဒီနောက်ဆုံးနေ့လေးမှာမပြောရင်လို့ဆိုတော့ရွှေပုံတွေကြောင့်ပြောရင်ဟုတ်လားရွှေပုံတွေကြောင့်ပြန်သိရနော်သိပါရဲ့ဘယ်လိုသိတာကြလို့များသောအားဖြင့်လောဘကြီးလို့တိတ်တဲ့ရွှေကိုလွှဲသွားတာဒါတော့ပဲသိရတော့နော်ဒီဇက်ကိုတိရိဝဇက်ဆိုပြီးတော့ပဋ္ဌာန်းတင်တာဒီတိရိဝဇက်ကိုမြတ်စွာဘုရားဘာကြောင့်ပြောတာလဲမျိုးသားတို့လောဘကြီးလို့ရှားတင်ရလိုက်တဲ့လက်လာပါနဲ့လွှဲသွားတယ်ဆိုတာကိုပြောရင်တော့ဒီဇက်တော်ကိုဟောတာတော့မဟုတ်ဟုတ်လားမှန်ပါဗျာတရားတန်ကြီးကိုမပေးခြင်းရွှဲချော်တတ်တယ်ဆိုတာကိုအဓိကပြောရင်တော့ဒီဇက်တော်ကိုဟောတာလားမှန်ပါဗျာဒီဇက်တော်ဟောရခြင်းရဲ့အကြောင်းဉာဏ်ဝိတုကဉာဏ်တစ်ပါးကတိတိယောယောသူတော်တရားကိုအထုပ်ပဲရှင်ပြီးတော့မြတ်စွာဘုရားကြီးကကမ္မဋ္ဌာန်းတရားတောင်းပြီးတော့စိတ်ညာအရာကိုချင့်ကပ်ပြီးတော့ငါတကယ်ကိုပဲရွှဲချော်ရှင်လို့မယ်ဆိုဖတ်သွားတာအဲ့တော့တဝါသာကျွတ်သွားတယ်တရားကလည်းကောင်းကောင်းမမသိမရ
အဲ့တော့သူကငါတော့ဒီဘဝမှာတရားသူတရားမြတ်ရနိုင်တော့တဲ့ဘုံကပါနေပါဟာမတွေ့ပါဘူးဆိုပြီးတော့စိတ်လျှော့ပြီးတော့ပြန်လာဝိရိယလျှော့ပြီးတော့ပြန်လာအဲ့တော့ပြန်လာတော့မြတ်စွာဘုရားနဲ့တွေ့တော့မြတ်စွာဘုရားကဘုလိုပြန်လာလို့ဒီလိုဒီကြောင့်ပဲသူတို့တရားသူတရားမြတ်ရနိုင်မှုမချင်ဘူးပေါ့အဲ့တော့မြတ်စွာဘုရားကအေးတဲ့ငါရတနာမှာအသီးသီးနာမည်ကောင်းကိုယူနေကြတဲ့အနေအထားတွေမှာဘယ်နဲ့ကြောင့်ကြည့်ကြည့်ပြီးတော့ဝိရိယကိုလျှော့ပြီးတော့ပြန်လာတဲ့လူဆိုတဲ့နာမည်ကိုယူရတာတော့ဝိရိယရှိသူ၊ဉာဏ်ထက်သူဟုတ်လားကျွေးချင်ချင်ကြိုးစားအထောက်သူနာမည်တွေကကိုယ့်နာမည်ကိုယူကြတာလေဟုတ်လားညင်းတဲ့လူကဒီလူချင်းဆိုတဲ့နာမည်ကိုယူရပေးတာတော့ဟုတ်ကောကိုယ်ပေးတာနော်ဟုတ်လားအဆွမ်းစားမရှိတဲ့လူကကွာဒီလူကဒါလည်းနာမည်ပဲဒီကအလွန်တော်တဲ့လူဒါပါလေနာမည်ပဲနော်ဘာကြောင့်ကြည်ကြည်သူလုံးလာလျှော့သူဆိုတဲ့နာမည်ကိုယူခဲ့ရတာလို့ဟုတ်လားမှန်ပါပါအဲ့လိုမျက်စောပြအရင်ရှိပြီးတော့ဒီရွဲကုန်တဲ့ဇက်ကိုမျက်စောပြဟောတာမှန်ပါပါဟုတ်လားမှန်ပါပါရွဲကုန်တဲ့ဇက်ကအဓိကပါလေတရားတန်ကြီးကိုမသိရင်တော့ရှားတင်ရှားလိုက်တဲ့ကုသီရောက်လာတဲ့လက်လာသွားလွဲချော်သွားမှန်ပါပါဒီဇက်ကအာလုံးပြေးလာနော်မှန်ပါတကယ်ဒီရွှေဘကြီးကဘုသူတည်ပြောင်းတာတော့နော်ဒီလိုတော့ဧရိဝါဒီကိုအရင်ရောက်လာတာမှန်ပါဒါကြီးကတသိန်းတန်လေဆိုတာသူသိတယ်ဘုရားလည်းပဲမတန်တရားကြီးတောင်းနေတာမဟုတ်ဘူးရွှေမန်းတော်မသိဘူးရွှေငင်းငယ်ပြီးရင်ရပါတယ်ယူသွားပါလို့ပြောတယ်ခက်တာကသူကအဲ့ဒီအနေငယ်ကိုမပေးခြင်းမှန်ပါဟုတ်လားအဲ့ဒီစိတ်ကိုမြင်အောင်ကြည့်ရတယ်ဘယ်နည်းလေးပေးလိုက်ရင်ရတယ်နော်ဒါပေမဲ့နည်းနည်းလေးကိုပေးခြင်းကိုမူတာကတော့သူကအဲတစ်ခင်းမှတစ်လုံးနှလုံးတော့ပဲသူကပေးခြင်းလားအဲ့ဒါနဲ့ခဏနေငါဒီနေရာကိုပြန်လာမယ်ဆိုပြီးတော့အဲ့ဒီရွှေဘက်ကိုဘာမှတန်ဖိုးရှိတဲ့ခွက်သဘောမျိုးနဲ့ရေကြီးပေါ်မှာပြစ်စက်ကပြစ်ထားပဲပြင်းဟန်နဲ့ပန်နဲ့ထွက်သွားဟုတ်လားသူ့စီကတအောင်းနေရင်သူကျန်လာမှဒီနေရာလေးကိုနော်အခုတကုံးစားတကုံးစားတော့မပေးနိုင်ဘူးတစ်လုံးနှလုံးတော့ပဲပေးနေပေါ့စီကခဏလေးကျန်လာမယ်ဆိုတဲ့စီကနဲ့တော့ဒါနဲ့ခက်တာကကိုစီကထားတဲ့အတိုင်းချစ်လိုက်မယ်လို့ဘယ်လိုလုပ်သိနိုင်မှာတော့မသိနိုင်ပါဘူးသူတော့ပြီးတော့ခဏနေတော့ပြေရောက်လာ။ဟောဖရာတော်ရုပ်ကုန်နေရောက်လာ။အပြောင်းလဲရဖြစ်ပြီနော်။မှန်ပါဘူး။ဒါသူမတည်ဘူးဆိုတော့သူစီကူထဲမှာခဏနေသူဒီကပြန်ရောက်လာရင်အဲ့ဒီရွှေဘက်ကောင်ကရောတလုံးနှလုံးတော့ပြေးပြီးတော့ယူမယ်။မှန်ပါတယ်။ဟုတ်လား။မှန်ပါတယ်။စီကူထဲမှာတော့တော်တော်ကိုတည့်နေအောင်။ဟုတ်လား။မှန်ပါတယ်။ဒါပေမဲ့တကယ်တကယ်သူစီကူတဲ့အတိုင်မဖြစ်နိုင်ဘူး။ဖြစ်မနေဘူးနော်။မှန်ပါတယ်။သူသွားပြီးဆိုတော့ခဏနေတော့ရောက်လာ။မှန်ပါတယ်။ဟောဆလာအားလုံးတည်ပြီးလား။အဲ့နဲ့ချစ်ကြည့်လိုက်တယ်။တည်တယ်ဒါတတိယတန်ရွှေဘက်ဖရာတော်။မှန်ပါတယ်။တည်တဲ့အခါကျတော့ရိုးသားတာလည်းပါနေပေါ့ဟုတ်လားမှန်ပါဗျာရဲငယ်ပြီးပြီးတော့ယူလိုက်ရင်လည်းသူလည်းရတော့မှာပဲအဲ့မဲ့ပြောတော့ရိုးသားမှုကသူကငြင်းလို့เสียရှိမှန်ပါတယ်အဲ့တော့သူ့မှာနော်ဒီရွှေခွက်နဲ့ထိုက်တန်နဲ့ပစ္စည်းမပါဘူးပေါ့မှန်ပါဒါရှိတော့ကြီးလို့ပြောတော့ပုံမြေပါပါပြောတော့မောင်ရဲ့ဘုံကံကြောင့်ဒီခွက်ကရွှေခွက်ဖြစ်သွားတာတဲ့စောစောကဒါပဲဘွက်တော့မတန်ဘူးလို့ပြောသွားတာရုပ်ရှိအခုကတတိယနဲ့ရွှေခွက်ဖြစ်သွားတယ်အဲ့ဒါမောင်ဘုံကံနေမှာပဲတပိချင်းတော့တာပြထားလဲဆိုတော့နော်မြေကိုကူဖို့အတွက်ကရုဂါမယ်ရှိတယ်ဟုတ်လားတပိချင်းတော့လေးနဲ့အဲ့ဒီကရုဂါလေးထည့်ပြီးတော့အချိန်ဝင်ကလေးနဲ့ဒါလေးပဲယူပြီးစက်နာလေးအကုန်လုံးပြထားတယ်ကျောင်းလို့ရတဲ့တရား900ရောငရောင်းမလေးတွေရွှဲတွေရောအကုန်လုံးပြထားတယ်မှန်ပါဘူးမြေဘွားလည်းပဲဒီပေါ့တို့ဖြစ်သွားတာပေါ့ဟုတ်လားအဲ့လိုလေသွားပြီးလဲဆိုတော့ခဏလေးတော့ဆွေရောက်လာတယ်ဒီဘွားရောက်လာစီကူရဲမှာတော့ရှုပ်ကြီးရှိအောင်လို့ထင်တာပေါ့ဟုတ်လားအနားနဲ့ရောက်ရောက်ခက်ပြီးနေဟဲ့အဲ့ဒီရှုအဲ့ဒီခွက်ယူခဲ့မှာကျဲနေနေပြေးမယ်ဆိုတော့ပေါ်ပါလို့တော့ဆက်လာပေါ့ဟုတ်လားအဲ့ဒီကြတော့မှဟာငါတော့ရှုပ်ခွက်နဲ့လွှဲပြီးနေတူခဲ့ပေါ့နော်တိတိကျကျကြည့်လိုက်တော့လေဟိုမျက်နှာအမူအရာတွေကတကယ်ကိုပဲပြီးပြီးပြင်းပြင်းသူတို့မှရသွားပြီဆိုတဲ့အနေထားမြင်နေရတယ်အဲ့ဒါဒီရှုပ်ခွက်ပဲရောက်သွားလို့ပေါ့ယူသားဖြောက်မှတ်တဲ့ကုံနဲ့ယူသွားပြီအကြောင်းစုံကိုတိပြီးဆိုတော့စိတ်ကအများကြီးထွေသွားတယ်နော်ဟုတ်လားစောစောကစိတ်ကူးရဲ့အိမ်မက်တွေဘာမှမရှိတော့အကုန်လုံးပြုတ်ပြတ်သွားတယ်ဟုတ်လားဘုရားကလည်းစိတ်ကူးရတာပဲဟုတ်လားပြက်ပြီးဆိုတော့မှလည်းပဲအာဒါလည်းတော့မဟုတ်ဘူးသူတရားကဒီကနေ့ဒေတာနဲ့ကပ်ပြီးတော့ကြိုးစရာအလုံးပေါက်တဲ့အကြောင်းညာမှန်ပါဗျာတဲ့နေ့ဒေတာနဲ့ပြောလို့သူကတိတ်ပြီးတော့အုံဝင်ချာမကြလားဟုတ်လားဒီကနေ့ဒေတာရောက်ပြီဆိုလို့ရှိရင်ဦးညိုတွေကအဲ့ဒီရွယ်ကုန်တဲ့ဘက်နဲ့အလုံးကြီးကိုတူလိုက်မယ်လို့ပြန်ချင်းမှန်ပါဗျာဘာလို့လဲအခုလိုလားအနေငယ်မြပေးရင်ရနိုင်တဲ့အနေအထားရှိရတယ်အဲ့ဒါကိုအရင်တော့အနေငယ်မြတော့
မပေးခဲ့ဘူးနော်မှန်ပါဘူးအတွေ့အကြုံအမျိုးမျိုးနဲ့တန်ဖိုးထားမှုတွေအမျိုးမျိုးနဲ့နော်တော်တော်စီတော့ကိုတန်ဖိုးရှိတယ်ထင်တဲ့အရာကိုရှားတော့ရှားတာပေါ့ဒါပေမဲ့ကိုတန်ဖိုးရှိတယ်လို့တစ်လုံးထင်ခဲ့တဲ့အရာကတေကန်လေးကျတော့ဘာတန်ဖိုးမှမရှိပါလားလို့သိပြီသိမှအချိန်ရလဲလုံခဲ့ပြီကုန်ခဲ့ပြီဟုတ်လားဘာမှလည်းဒါပြင်ပြီးတော့ပြင်ဆင်လို့ရတဲ့ကိစ္စလည်းမဟုတ်ဘူးစင်နာရီအောင်ကောင်းတယ်နော်ဟုတ်လားအဲ့ဒါလည်းသူကသေယူသေးတယ်နဲ့မလို့တော့ဆိုတော့အာဒီလူကမားရဲ့ဓာတ်လာကနှောက်ရက်တယ်လို့ကိုကြည့်ကိုကိုမမြင်ဘူးပေါ့နော်ဒီလူယူသွားလို့ဒါသူ့ရဲ့စိတ်ကူးရဲ့အိမ်နဲ့ဒီပျက်စီးရတယ်လို့မှန်ပါပြီအဲ့ဒါနဲ့ရွှဲတွေအကုန်လုံးကိုဒီကားနဲ့ဖြန့်ကျဲတောင်းကြီးတွေလည်းခံပြစ်ဟုတ်လားမှန်ပါပြီလက်မဲ့ကိုရန်သူတွေ့ရင်တိုက်ခိုက်ဖို့ဆိုတော့လက်မဲ့ကလည်းစောင်းထားမှာဟုတ်မှန်ပါပြီအဲ့ဒီလက်မဲ့ကိုယူပြီးတော့အမြင့်ဘက်ကိုတခါလေးတန်းပြီးတော့လိုက်ဒီမြက်ကနေကူးဖို့ပဲရှိတာဟုတ်ပါပါဒါပေမဲ့ကိုရောက်တော့တေကိုမှီသေးလားဘလို့မှီသေးလားမမှီတော့ဘယ်မှီမလို့ဟောဒုဆုံအောင်မဆောင်ဘူးအဲရှစ်အသက်ပြားတဲ့သူကအော်ရာဆွဲသွားတာပါပါဒီကံပြောရလို့ရှိရင်သူကအမှန်တော့ဒုသေးဆိုတာဒုရှိမှထွက်လာပဲပါပါဒါပေမဲ့ဒါကိုတိတယ်ချိုးပြီးတော့ဒုဆောင်နေရင်ပြဿနာတက်လိမ့်မယ်ဟုတ်လားအဲ့တော့ရှစ်အသက်ပြားဒစည်းကလာတခါလေးသူကပြေးတာအဲ့တော့ဘဇူမင်းကိုရက်ခိုင်းလို့မှပြန်တယ်လောစောခိုင်းတော့ပေါ့ပဆိုင်ရတော့ပေါ်သွားတာလေဒီဥဒ္ဒလမတိလာတဲ့အခါမြင်လို့မြင်လိုက်ရတယ်။ဘာမြင်လဲအောင်ဆိုပုံပုံမှားမှားပဲမြင်နေရသူကရောက်တော့ဘလို့မှလှမ်းပြီးတော့လိုက်လို့ဖြစ်တဲ့အနေသာမဟုတ်ဘူးနော်။အဲ့ဒါလည်းသူအော်ပြီးတော့ခေါ်တယ်။ကြားတော့လက်မတင်သေးသေးကြီးသွားရနော်။ဟုတ်လား။အဲ့တော့သူစိတ်ထဲမှာဘလို့မှဖြေလို့မရဘူး။စိတ်ထဲမှာဘလို့ရောက်ရက်ခတ်နေမလဲဘလို့ပူနေမလဲဆိုတာစဉ်းစားတယ်။ဘူးလုံးအကြီးတဲ့အခါကျတော့ဒီနှလုံးကမခံနိုင်ဘူးစေရပူလောင်မှုပြန်မမှုကိုဒီယုတ်ကဘယ်လိုမှမခံနိုင်ဘူးမခံနိုင်တဲ့အခါကျတော့ဖြစ်လာလို့ဆိုသွေးအံဟုတ်လားအသွေးအံပြီးတော့နောက်ဆုံးမဖြစ်တော့နှလုံးပွဲပြီးတော့ဒေရဟုတ်လားပထမယူတယ်ဒုတိယတေးရနော်ဒါကပေးတဲ့ပေးလိုက်တာကိုမပေးခဲ့တော့နော်ရတဲ့ရလိုက်တာကိုမရဘဲနဲ့လွဲချော်သွားတဲ့အခါကျတော့သူ့ကိုယ်သူလည်းအများကြီးအဖြစ်တင်နေမယ်ပေါ့ဟုတ်လားအဲ့တော့ဒီရွေးကုန်တယ်ဆိုတာကတကယ်တကယ်တွေ့ကြည့်ရင်ဦးညိုတရားမတော်နဲ့အလွန်တူတာပဲအခုချိန်မှာတော့တူမှန်းကိုတည်သေးမှာမဟုတ်ဘူးတည်သေးပါဘူးခင်ဗျာအများစုကတေဂါလေးကျော်မှတည်ပါဒါကြောင့်ဦးညိုကအဲ့ဒီအကြောင်းအရာလေးကိုနော်ရွေးကုန်တဲ့ချင်းမိုက်တူပြန်ဆောက်လေးတော့တောင်ရေးနေတာရှိဟုတ်လားမှန်ပါတေဂါလေးရောက်လို့ချင်းစိတ်ကူးလေးနဲ့ခုတွေးကြည့်ပေါ့ကိုယူမယ်ဆိုရင်ရနိုင်ခဲ့တဲ့အနေဒါကိုလုပ်မယ်ဆိုရင်ဖြစ်နိုင်ခဲ့တဲ့အနေဒါတကယ်တကယ်အများကြီးရှိခဲ့တာပဲဟုတ်လားမှန်ပါရှိခဲ့တာပဲဒါပေမဲ့တန်ဖိုးမရှိတာတွေနဲ့ပဲဦးညိုအချိန်ကုန်ပြီးတော့ဘဝကိုဖြုံးညာတာပေါ့ဒါပေမဲ့အခုချိန်မှာတော့ငါတန်ဖိုးမရှိဘဲနဲ့ချုံနေတာတော့တိတ်မသွေးမိဘူး။သွေးမိမှလည်းမဟုတ်ဘူး။ဟုတ်လား။ဘယ်ချိန်ကျရင်တအားသွေးမိမလဲ။အဲ့ဒီအချိန်ကျမှပဲသွေးမိလိမ့်မယ်။ဟော။ကိုယ်မိုင်မဲတာကြီးကအဲ့ဒီအချိန်ကျရင်ပေါ်လို့ကြီးပေါ်လာလိမ့်မယ်ပေါ့နော်။ဒါကြောင့်တစ်ခါတစ်ခါဦးဇင်းကတွေးကြည့်တယ်။တင်းချင်းတရားကိုစဉ်းစားမိလေလေ။ဟော။ကိုကနော်။ရှိတဲ့ရှိလိုက်တဲ့လိမ္မာမှုမရှိဘူးဆိုတာကိုမြင်ရ။မှန်ပါပဲ။ဟုတ်လားမှန်ပါတခြင်းတရားကိုမြင်တဲ့အချိန်မှာကိုယ့်ရဲ့မိုင်မဲမှုဟာရှင်းရှားတယ်မှန်ပါဘာဖြစ်လို့လဲတခြင်းတရားကိုစဉ်းစားတဲ့အချိန်မှာဘာလုပ်တဲ့နဲ့ဘာမလုပ်တဲ့မို့ဆိုတာကိုညို့ရေးရေးလေးသဘောပေါက်တယ်မှန်ပါအဲ့ဒီသဘောပေါက်မှုနဲ့ကိုယ်နေတဲ့နဲ့ကိုယ်နေတဲ့အနေနဲ့ဟာအကင်မှုမရှိဟုတ်ရလားမှန်ပါအဲ့ဒီကြတော့စိတ်ထဲမှာစစ်မှန်တဲ့ခြေနဲ့မှုဟာလည်းမရဟောငါမိုက်တာလေဆိုတဲ့အဖြစ်ရှင်းရှင်းလင်းလင်းရတော့ပေါ့လေ။ဒါမသေးခင်လေးမှာအစမ်းတည်ကြည့်တဲ့အနေအထားမျိုးတော့မှအဲ့ဒီအဖြေထွက်လာတယ်ဆိုရင်တကယ်တရားတော့မဲ့အနေအထားမျိုးအဲ့ဒီအဖြေကပြည်ပြည်ပြင်းပြင်းထွက်လိမ့်မယ်။အဲ့တော့အခုနေပုံတိုင်းနေပုံတိုင်းပုံကိုမကြောင်းလဲဘူးဆိုရင်မဟုတ်မှလွဲရောအတူတူပြောလို့မဟုတ်မှလွဲရောမဟုတ်ရင်တော့လွဲမှာပေါ့ဟုတ်လား။မဟုတ်မှလွဲရောတေကာလေးရအောင်တကယ်ကိုပူပူတော့တော့တေကာလေးတရားလေးဟုတ်လား။အဲ့ဒီမှာမြတ်စွာဘုရားအဲ့ဒီဇတ်တော်ကိုဟောပြီးတော့အာတာတက်ကိုဟောနေတယ်အဲ့ဒါကျတော့အဲ့ဒီဇတ်တော်နဲ့ရှင်းပြီးတော့တွေးကြအောင်လုပ်ပါဦး။ဣဒ္ဓစေတဝိဒ္ဓတိတိတတ္တမတ္တနိယမတ္တရှိတံတော်အနုတ္တကေတာတိတိရိဝါယဝါဘာနေဇောတဲ့။ဣဒ္ဓစေတဝိဒ္ဓတိတိတတ္တမတ္တနိယမတ္တဒီသာသနာတော်မြတ်ကြီးနဲ့ကြုံတဲ့အခါကျမှာတဲ့ဣဒ္ဓစေတဝိဒ္ဓတိတိသောဘာတိငယ်နဲ့တူတဲ့သောတပတ္တိမဉ္ဇဉ်ဖွဉ္ဇဉ်ဉ္ဇဉ်လွဲသွားမယ်ဆိုရင်တတ္တမတ္တနိယမတ္တဆိုတာတတ္တမတ္တဆိုသူတော်ကောင်းတရားတဏိယမတ္တဆိုတာမြဲတဲ့အနေထားကိုပြောတာမှန်ပါဘူးသူတော်ကောင်းတရားမြဲသွားတာမှန်ပါဘူးသူတော်ကောင်းတရားမြဲသွားတာဆိုတော့သောတာပန်ဖြစ်တာကိုပြောတာမှန်ပါဘူးသောတာပန်မဖြစ်ရင်သူတော်ကောင်းတရားမြဲနေသေးပါဘူးဟုတ်လားအဲ့ဒါကိုဦးဇင်းတို့ညမဆိုကြီးကသူကလောဘရှိငယ်နဲ့တူတော့လောဘရှိငယ်ဆိုတာ
ဟိုတကိုးကြီးခံတဲ့တွေ့ဥစ္စာတွေပေါ့နော်မှန်ပါဒီနှစ်ပေါ်နေတဲ့အန္တရာယ်ရှိတဲ့ရေချောင်းမှာဒီလေလေးရှိတယ်ဆိုရင်လေလေးနဲ့ကူးသွားရင်ရတယ်လေဒီလိုလေမရှိဘူးဆိုရင်ဦးဇင်းတို့ကဒုက္ခရောက်မှာရောက်မှာပေါ့အဲဒါတော့တပတ်ဒီမဲ့ညာပုံရောသူကတင်ငယ်လေးနဲ့သူကဥမာပေးတာမှန်ပါဒီနေ့ကပြန်လာတယ်အဲ့တော့တကယ်စကလုံးရဲ့အဓိပ္ပာယ်လေးเนาะတဒ္ဓမတ္တိယမတ္တံသောသူတော်ကောင်းတရားရဲ့မြဲခြင်းသူတော်ကောင်းတရားမြဲတယ်ဆိုတာသောတပတိမေတ္တံပုဏ္ဏယမှာမြဲတာဣဒ္ဓရှင်ကဝိရာတိတိเนาะဒီအချိန်မှာအဲ့ဒီသူတော်ကောင်းတရားရဲ့မြဲခြင်းလို့ဆိုရင်သောတပန်ရဲ့အဖြစ်မျိုးနဲ့เนาะလွှဲနေသွားမယ်ရှင်ဆိုတော့သောတပန်မျိုးဖြစ်လိုက်ဘူးဆိုရင်တော့မှန်ပါရှင်းတယ်တော့အနုတ္တပိတ္တတိတတိဝါယံဝါပါနေဆိုတော့ဒါကလေးမှန်ရှိခဲ့တဲ့လွဲလို့နှလုံးပွေးပြီးတော့တရားရတယ်။သတိလေးဝရွယ်ကုန်တယ်မိုက်လို့တွန်တင်တိရှိတယ်။ဈာမင်းစွာသောကာလပတ်လုံးနုတ္တပိတာလေးပူပန်းပြီးတော့နေရတဲ့တန်တဲ့။အဲ့ဒီရောင်းကိုဟောတာ။မှန်ပါဟုတ်လား။မှန်ပါ။အဒီတာနာနဲ့ဂျုံနဲ့ခိုက်တာမှာသောတာပန်တာဖြစ်အောင်မလုပ်နိုင်နိုင်ဘူးဆိုရင်တင်ဟာသတိလေးဝရွယ်ကုန်တယ်ပူသလိုမျိုးဈာမင်းစွာတင်ပူရလိမ့်မယ်လောင်းရလိမ့်မယ်လို့ဟောတာ။မှန်ပါဟုတ်လား။ဒါလေးတွေကဒါကတော့တို့ပြင်းတို့အများကြီးစဉ်းစားတဲ့အဲ့ဒါဘာကြောင့်လဲဆိုတော့အကျိုးကျေးဇူးကဘာလို့မျှော်လင့်ပြီးတော့ဒါကိုစဉ်းစားတဲ့နည်းသူတော်ကောင်းတရားကိုထိရောက်အောင်လုပ်နိုင်ခြင်းဆိုတဲ့အကျိုးကျေးဇူးကိုမျှော်လင့်ပြီးတော့ဒီအကြောင်းအရာတွေကိုစဉ်းစားတဲ့ဟုတ်ရလားအင်းဒါကနောက်ဆုံးနေ့လေးမှာဒါမျိုးလေးတွေကိုအင်းကပြောချင်တာဟုတ်လားပြောတာလေးကျန်ပြီးတော့ချုပ်ကြည့်နော်အရွယ်ရှိတော့မှစီးပွားရေးကိုလည်းမလုပ်ဘူးသူတော်ကောင်းတရားကိုလည်းမရှာဘူးဟုတ်လားအဲဆိုလို့ရှိရင်အရေးခန့်နေတဲ့မှာမရှိတဲ့အိုင်မှာအကောင်ကျိုးတဲ့ကျိုးရတဲ့ကောင်မှိုင်တယ်လို့မျိုးမှိုင်ရလိမ့်မယ်ဟုတ်လားမှန်ပါနောက်ပြီးတော့မှာပါလို့အရှိန်ကုန်နေတဲ့မြားတော်တဲ့ချောင်းမြားတယ်တဲ့ချောင်းဘာမှနောက်အစွမ်းမရှိတော့တယ်လို့မျိုးမလွတ်နိုင်တဲ့အခြေအနေမျိုးကိုထောက်သွားလိမ့်မယ်ဟုတ်လားဒါကြောင့်ကိုယ့်ရဲ့ကံကြမ္မာကိုယ့်ကိုဖန်တီးကြတာပေါ့နော်မှန်ပါဟုတ်လားမှန်ပါအဲ့ဒီအကြောင်းအရာလေးကိုကြားတော့တွေးမိတရားကောင်းတဲ့အရာတစ်ခုပါပါလေငယ်တုန်းကလုံးလုံးနိုင်မှာကောင်းတယ်အဲကြီးလာလေးတွေအစတရရာချွင်းရင်းသွားလေးတွေကျွန်တော်တွေ့ရမလားပထမယူမှာရှာတယ်ဒုတိယယူမှာရှာတယ်တတိယယူမှာရှာတယ်အကျိုးရလာခြင်းတူသလားမတူပါဘူးနော်ဒါကြောင့်အစိမ့်ဆွဲလေးတွေနောက်မှလို့လုံးလေးတွေဒါကပူပူပြီးတော့ပုံပုံကိုနော်အခွင့်အရေးနည်းအောင်လုံးရရောက်နေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်ပါတယ်ခုဒါကတော့ကျွန်တော်ကနာဖို့စောင်းနေတာ၊ပေးဖို့စောင်းနေတာ။နာပြီးသေးပြီးသွားလုပ်နိုင်မလား။လုပ်နိုင်ပါဘူး။ဟုတ်လား။ဒါကြောင့်ဒီ၆00လေးတွေကိုကိုယ့်ရဲ့အပြင်ကိုအသိဉာဏ်လေးတွေနဲ့ပေါင်းစပ်ပြီးလေးလေးနဲ့တွေးပြီးတော့လုပ်နိုင်လို့မှငါလုံးဝဖြစ်မယ်ဆိုတဲ့အတွေးအမြင်ရှိသေးခြင်း။ဟုတ်လား။မှန်ပါဘူး။အဲဒါဒီသတိတရားဆိုတာကဘဝသာယုံကြည်မှုတရားတရားထက်တယ်လို့လုံးဝဝိရိယနဲ့လုပ်မယ်ဆိုလို့ရှိရင်နော်ဒီလိုရှင်းတန်းနေတိုင်းရှားဝေးစားတော့နေတိုင်းနေတဲ့အနေထားနဲ့ပဲတကယ်လို့မရှင်လို့မရဘူးလားရပါလားရနော်လို့လို့ရဟုတ်လားအနေထားမျိုးမျိုးနေရာမျိုးမျိုးအခြေအနေမျိုးမျိုးရွေးစရာမလိုဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်ချိန်မှာပဲဖြစ်ဖြစ်ဘယ်အနေထားမှာပဲဖြစ်ဖြစ်ဒီတိလေးနဲ့နေတဲ့အလေးအကျင့်လေးကိုအစ်လိုပြည့်စုံပြည့်စုံပေးမယ်ဆိုရင်ဥပမာပို့ပြီးတော့တည်ငြိမ်တဲ့အေးချမ်းနဲ့အသိဉာဏ်ရှိတဲ့ရှိတဲ့ဘဝမျိုးဖြစ်ပြီးတော့ကျေနပ်မှုအစ်အမှန်ကိုမရနိုင်ဘူးလားရတယ်နော်အခုတို့ဒီထဲမှာအသက်50ဆိုပြီးပဲအများဆုံးဖြစ်မလို့ဖြစ်မှာဟုတ်လားအသက်50ဆို60ဆိုဘဝကိုနေခဲ့ပြီပဲဟုတ်လားဘယ်နေရာကမရှိကိုတကယ်ကျင့်တတ်စီတယ်ဘယ်နေရာကမရှိကိုအေးချမ်းစီတယ်နေပြီရှိတယ်လို့ဘယ်နေရာကသင်စရာကောင်းတယ်အများကြီးတွေးမယ်ဆိုလို့ရှိရင်နော်အဋ္ဌညာအများကြီးမရနိုင်ဘူးလားရတယ်နော်ဒါကြောင့်ဘဝကိုပဲအများကြီးစဉ်းစားရကောင်းနော်တရားဆိုတာတကယ်တော့တကယ်ဖြစ်နေတဲ့အနေအထားတွေရဲ့သဘောတရားပါလေကိုနော်တိတာကိုပြောတာပါပဲဟုတ်လားတွေ့လို့ဖြစ်တာလေဘလိုတွေဘဝကိုဖြတ်တန်းနေတယ်နော်စိတ်ကဘလိုအနေအထားမျိုးတွေကိုဘလိုတွေတုံ့ပြန်နေတယ်ဘာတွေကိုလုပ်ရတာကောင်းတယ်ဘာတွေကိုရှာရတာကောင်းတယ်ဘဝမှာဘလိုရှင်းတန်းနေရတာအဆင်ပြေလဲဘဝကိုအများကြီးနှိုင်းရှင်နေတာလေအများကြီးတဘုံတစ်ခေါင်းကြီးရှိတာပဲဘဝမှာဟုတ်လားတကယ်တကယ်တွေးလိုက်တဲ့အခါကျတော့ဒီသူတော်ဘောင်းတရားလေးနဲ့နော်အေးအေးချမ်းချမ်းလေးအတိညာကိုရှာဖွေရင်းနဲ့နေတော့အရာကစစ်မှန်တဲ့ခြေနှံမှုကိုရစရာကြောင့်တရားလို့ခြေနှံဆာဆာမတည်နိုင်ဘူးလားအတိညာနော်ဒါလေးတွေကိုတွေးမိဖို့ပြောတာပါဟုတ်လားအဲ့ဒါဝင်းတို့ငါးရက်တိုင်းတိုင်းဟုတ်တရက်ကို၈နာရီ၈နာရီမလုပ်နိုင်အောင်တော့မှနှစ်ချိန်ကတော့တရားနာရတယ်၃ချိန်ကတော့ထိုင်ရတယ်ဆိုရင်
နဲလာဘူဘူးလို့ခုရှိဦးစင်းစီတယ်မလို့အဲ့လိုတွေးမိနေပါဟုတ်လားဒီလိုဒီ9ရက်ဒီလာပြီးတော့အမထုတ်ဘူးဆိုရင်လည်းဒီ9ရက်ကတော့ဒီလိုပဲပုံသွားမှာပါပဲဘာမှတော့ထူလာတယ်လို့မရှိပါဘူးဒီလာတော့လည်းပဲလုံးဖြစ်သွားတာပေါ့တရားတွေနားတော့လည်းပဲတွေးဖြစ်သွားတာဟုတ်တယ်မဟုတ်လားဒီမလာဘူးဆိုတော့လည်းပဲဒီလိုပဲကုန်သွားမှာပါပဲဟုတ်လားအဲ့တော့နောက်ကျန်တဲ့အဒီချင်းဆက်လက်ပြီးတော့ရှင်ဆရာဦးမဲ့အဲ့ဒီနားရီအခြေလေးအခြေလေးတွေလည်းဒီတိုင်းပေါ့ပါပါပါဘုရားလုပ်တယ်ကိုလုပ်တာလေးပဲကိုပြန်ရကြမှာပါပဲဟုတ်လားဒါကြောင့်ဘုရားစခန်းဘုံတို့လုပ်မယ်ဆိုရင်လည်းသေအားထက်သန်စွာဩဒါကအခွင့်အရေးပဲငါမလုပ်လည်းပဲအခြေလေးကကုန်သွားမှာလုပ်လို့ရှိရင်ထူးနိုင်တယ်အတွေ့အကြုံအစ်စ်ကတော့ပြေကြလို့ရမယ်ကိုထူးကျင်တော့ကြီးမထူးတော့မှမလုပ်တာနဲ့ကတော့ပို့ပြီးတော့ထူးလာမှာနော်အမှန်ပဲဟုတ်တယ်မဟုတ်လားမဟုတ်ရင်ဒီအတီမျိုးဒီအတွေးမျိုးဒီအတွေ့အကြုံမျိုးရနိုင်မလားမရနိုင်ဘူးဒါကြောင့်များကြီးအကျိုးရှိတယ်လို့ဦးစင်းကတော့မြင်နေတယ်ဟုတ်လားအဲ့နောက်တစ်ချိန်မှလည်းပဲဒီမှာတစ်နှစ်ကိုဦးစင်းကတော့နှစ်ချိန်လောက်တော့မှန်တာဟုတ်လားညာရင်းနေနေရေးဆိုတာတော့တာဝန်ကြီးတော့မှလည်းလုပ်ပြရတယ်လူရောလာရတယ်လူရောတိတ်မလွယ်ဘူးဒီလိုလေးနေတဲ့နေငယ်လေးကိုလောက်ရတာတော့လုပ်ပြရတယ်လူရောလာပြီးတော့အထုတ်တဲ့ပုံစံတွေရောလွယ်ကူပါတယ်။အရာဒီကုလူတွေကိုတော့နည်းနည်းလေးရွေးရမယ်ပေါ့နော်။အဲ့တော့စေကုပေါက်သွားတာကဩအဒီကျင်နေရာတွေမှာဒါအရှင်တို့ဓမ္မတွေကိုအများကြီးပြောနေတာ။တရားတွေဟောဟုတ်လား။တရားထိုင်တဲ့စကံပွဲတွေလုပ်ဟောကိုယ့်ရဲ့ကိုယ့်ရာကြတော့ပေါ့ပြီးတော့လုပ်မပြရပါလားဆိုတော့စိတ်ထဲမှာအဲ့ဒီအတွေးဝင်လာလို့အဲ့ဒါရောက်လာနော်။အဲ့တော့ဒီရောက်တော့လည်းပဲအလုံးမစေကားထက်တာဆိုရင်ဒုတိယချင်းဒီလေးပါးမှာရှိရတဲ့ဓမ္မတွေကဟောဘုန်းကြီးကလာပြီးတော့လောက်တန်တို့သွားထိုင်ရမှာပဲဆိုဦးကတော့ထိပြောလည်းမသားဘူးဟုတ်လားခုရောအလူလေးရဲ့ကောစားတရား60ကျော်လောက်ရှိနေတာငဲတဲ့အောင်မြင်မှုမဟုတ်ဘူးပေါ့နော်ဒါအလုံးလေးပဲစိတ်ထဲမှာရှင်းနေမိဝမ်းနဲ့တာပါလေဟုတ်လားဒါကြောင့်ကျောင်းကြီးတို့ကနောက်ဆုံး9ရက်မြောက်နေ့မှာမဆိုးတော့ပြောတဲ့အကြောင်းအရာလေးတွေကိုနော်ပြီးတော့စရာဖြစ်ပြောရင်းနဲ့ငါရဲ့ဓာတ်ကြိုးစားအထုတ်ခဲ့ရတယ်။ဟောဒါနသီလသွားရည်ပြညာကုသိုလ်ကောင်းမှုအစုပြုလို့ကြောင့်ဘုရားတပည့်တော်တို့ဒီမင်းရဲ့ပုညမြင့်လေးပါကိုသင်္ကေတချမြင်မောပြုရစေလို့ဆုတောင်းရမယ်ပြီးရင်အတ္တဝန္တကုသိုလ်ကောင်းမှုရဲ့ဥပါဒ်ကညီမျှရပြီးတော့ချမ်းသာကြပါစေလို့စေနာမြတ်တာရှိတာပြီးတော့ဆံရံပြန်ပြေးဝေရခြင်းဖြင့်ငါရဲ့ဓာတ်တရားစခန်းပွဲကိုအဆုံးသတ်ကြရအောင်နော်။အားလုံးညီညာရလိုက်ပြီးတော့ဆုရမယ်အရှင်ဖေယားအရှင်ဖေယားသာဓိတော်တို့သည်သာဓိတော်တို့သည်ငေယခုငေယခုပြုလောကတော်ပြုလောကတော်ဌာနတိလဌာနတိလသမာဓိပညာသမာဓိပညာကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုဆွတ်ဆွတ်တို့သည်ဆွတ်ဆွတ်တို့သည်မညံပုံညာမညံပုံညာမြင့်မိတ်ကံကိုမြတ်မောက်ပြုရန်မြတ်မောက်ပြုရန်အာကောင်းသောအာကောင်းသောသောတပ္ပံသာသီမာစီရတိသာသီမာယတန်၌သာယတန်၌ဒေသာအထုခေကြရသောသာသီမာစီရတောဒါနာတိလသာသီမာဓိပညာသာသီပညာကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုသုစုတို့သည်ဉာဏ်ဉာဏ်ပုံညာဉာဏ်ဉာဏ်ပုံညာနိဗ္ဗာန်ကိုနိဗ္ဗာန်ကိုမြင်မောက်ပြုရန်မြင်မောက်ပြုရန်အာကောင်းသောအာသောအပ္ပသာသနာ့ဘာစီဝတိသာသေအာလောအာသောတာဇာမြာအမြာအမြာအမြာယူတော
နေုံနေုံပြောစရာတစ်ခုရှိနေလေဟာဘုရားလက်လှုပ်ရှုပ်နေဟောတကမောင်ဆွေရလည်းပဲလှုပ်ရှုပ်အဲ့တော့ဒီနေ့ယောဂီတို့နော်အာဟာရဒါနာကုလို့ရှင်ယောဂီတို့ပုံပေးသုံးယောဂီတို့သုံးဆောင်ကြတယ်နော်အာဟာရကုလို့ရှင်ဟူအောင်ခင်တို့ကုခင်အောင်တို့အချင်းမြင့်တို့နော်တို့ရဲ့သားလေးကိုကြောက်တဲ့မွေးနေဟုတ်လားမွေးနေတော့တို့ကလှုပ်လာနော်အဲ့ဒါဟောနောက်စကံဝဲပါညာဖွင့်ရင်တော့ဟောအမြဲစားရင်စားတိုင်းဟိုဟာမြေတာပေါ်လာအောင်ရှိတာပါနော်အီစံဝဲတဲ့အသက်နေကြဘုံတော့ကုလိုရှင်မှလည်းများလို့ဒီပေးရခင်ကကိုစိနေတဲ့ဆက်မှဆန္ဒကြပါဆိုတော့အဲ့ကြတော့အမှတ်ရတာပေါ့ဟုတ်လားအခုကဘုံကလည်းပဲအစဆိုတော့အကုန်လုံးတော်ရတဲ့မြတ်ကိုအကုန်လုံးမယ်ဆိုတော့ကုလိုရှင်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာဘာမှအကြံစီကမရှိဘူးဟုတ်လားအဲ့တော့ဒါဒီနေ့စားကြရတဲ့အာဟာရကုလိုရှင်ကဟုတ်ဟုတ်ကဲ့အောင်နံပါတ်ချင်းမြေဒီသားစုအဲ့ဒါကိုပြောရင်နော်ဟုတ်ပါပါဟုတ်